ရင်းနှီးတဲ့နည်းနည်းကြည့်အောင်နော် scholarship တွေပါရအောင်ဆင်ပြေတယ်တကယ်တမ်းအဲ့လိုမျိုးကိုယ့်ပစံနဲ့ကိုယ်တတ်မယ်ဆိုတော့သိန်းဟွာလောက်900လောက်ကအနည်းဆုံးစော်လင်းအဲ့လိုမျိုးဟို one up line တက်ပေါ့နော်အဲ့လိုမျိုးညီဘွားအိမ်မက်ရောမဟုတ်ဘူးနော်ညီမ10တန်းပြီးတဲ့အထိဟိုဘာမှအိမ်မက်ဆိုကြီးအမေကမရှိဘူးအဓိကအဲ့လိုမျိုးကြီးတိုင်းစီးပွားလုပ်မယ်ပစံများရှာရင်ပေါ့နော် and then ပြီးတပြီးတော့မနှင်းဦးဝေမမေချိုဝင်းသူတို့အိမ်မသိမှာပါ။အင်းတည်ရဲ့အဲ့ဘက်ကပဲ။အဲ့ဒါနဲ့မလေးရှားမှာတော့တက်အမျိုးမျိုးပြီးတော့ပုံတက်လာဟာအရန်မိုက်တယ်ပေါ့နော်။အဲ့ဒါနဲ့လုတ်ချင်သွားမှတင်းပြန်ဘလို့လဲပေါ့။အဓိကလင်းပြန်ကြည့်ချင်တာပေါ့နော်။အဲ့ဒါနဲ့ပဲညီမစာမလေးရှားသို့မဟုတ်အမေရိကန်မှာတက်တော့ဝယ်မှာအရန်ကျတော့အဲ့တော့16 18ဆောင်မလို့ဘူး။အဲ့ဒါနဲ့အဲ့ရှာမှာမေကန်ကောင်းချင်တော့2013လောက်မှာဦးတည်စာအဲ့ MA အကြောင်းပတိမဖွင့်လိုက်တယ်။ဖွင့်တော့အရန်လည်းပြည်တွင်းဆိုတော့တက်ဆိုတော့တက်ဖြစ်သွားပါဘောဟုတ်ကဲ့။ဒီ pilot တရားဖြစ်ဖို့ကြတော့ဘောသူဘလို့လေးစူးစားခဲ့ရတယ်တော့ဘလို့ရှိတော့ဘလို့လေးရောစိတ်တက်နေပြင်းတက်ကြတယ်ဒီကာလမှာကိုစိုးပြေးရတယ်ပိုင်လော့တယောက်ဖြစ်ဖို့ကနံပါတ်1က rules and regulation ကိုလုံးဝလိုက်နာရမယ်ပေါ့နော်ပြီးတော့ဆရာပြောရစကားနားထောင်မယ်ပြီးတော့အချိန်မနောက်ကြအောင်ပြီးတော့အရက်တောက်ပြီးတော့အဲ့လိုမျိုးမောင်းလို့မရအောင်ပေါ့နော်အဲ့ဒါကြီးပြီးတော့နောက်တစ်ခုက ground အဲ့လိုမျိုး training ကိုတေးကြလောက်အောင်မလို့ cyber တေးကြဖတ်ရမယ်ပြီးတော့နောက်တစ်ခု concentration ကောင်းအောင်အဲ့လိုမျိုးအောင်နေပြန်နေရောဆက်မပြေဘူးပေါ့ဟုတ်စူးစားကတော့အဲ့ဒီအဓိကတော့ကျောင်းအချမှတ်တာ scan လိုက်နိုင်တော့လူလူမြောင်းနေတဲ့ကြောင့်မရောက်ပါဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒီကြောင်းမှာလေ့ကျင့်နေတဲ့ကာလပြင်နေတဲ့ကာလတော့မမေ့နိုင်တဲ့အတ္တရားပဲရှိတယ်မမေ့နိုင်တဲ့မတရားရတော့အဲ့တော့အိမ်နဲ့ခွဲပြီးဖောက်ဆုံးနေရတဲ့ဆိုပျော်တယ်မနေ့တော့ပြောမဲ့တယ်ဘောလုံးရတယ်ကဘယ်တော့အိမ်သွားတဲ့ကြောင်းမတရားပြန်ရစူထားပါလားရန်ပြော်ရန်ပြော်ညီမညီမအိမ်မှာဒီကတော့မကြိုက်ညီမဆော်ပြီးဆော်ပြီးသူများကြိုက်တယ်ပြောညီမတငယ်ချင်းတွေလည်းနေရအရန်သဘောကြိုက်အဲတငယ်ချင်းတွေပြီးတော့တငယ်ချင်းတွေအားလုံးလည်းကောင်းတယ်ပေါ့နော်ပြီးတော့အမပြီးတော့နောက်တစ်ခုကအိမ်မှာဆိုအင်းကစာချက်အဲ light ပြီးတော့ force တွေလိုက်ပေးရမညီမလည်းမကြိုက်ကိုပေါ့ချက်ချင်းချက်တယ်မချက်ချင်းမချက်အဲအမဟိုညီမတို့ကအဲ့လိုမျိုးကိုစိတ်ပိုင်ဟာတခုသူများ force တင်လို့ပြီးတော့အဲ့ရဘာမှအကျိုးလည်းမရှိဘူးလေအေးကိုကနဲ့ကိုချက်ချင်းချက်တယ်ချင်းချင်းတော့လည်းတို့တို့လိုချင်တဲ့အမှန်နဲ့အောင်ပါမယ်အဲ့အမျိုးပေါ့အဲ့တော့ပျော်ပဲပြတင်းကြီးချင်းနေဆိုတော့အရန်ကိုပြောရအောင်ချောင်းသားရင်ဝေဆောင်နေတော့အရန်ကိုပြောရအောင်ဟုတ်အဲ့ pilot training ကကာလာပါတယ်ဟိုဒီလိုနဲ့အဆင်ပြေပါတော့ကြုံဘူးအောင်ရှိလားအဲမကြုံဘူးညီမတခါမှတော့ညီမကံကောင်းတယ်ပြောမလုံးဝမကြုံဘူးဟုတ်ဟုတ်အခုလိုတော့အခုတော့ viber အဲ့လိုမျိုး pilot ဖြစ်ချင်တဲ့ဒီ main clay တွေတော့ဒီလိုဆက်ကြတတ်တွေရောတို့ရောဒီလို share လုပ်ဖြစ်တယ်ဒီ career နဲ့ပတ်သက်ပြီးတော့ပါဒီ career ပြောမယ်ဆိုတော့ဟိုမိုက်တယ်ပြီးတော့နောက်တစ်ခုကအဲ့လိုမျိုးလင်းပြောင်းရင်ပေါ့နော်ကိုဆိုလိုတောက်လည်းပြောင်းရင်တော်တော်မိုက်လီထဲမှာကိုတောက်လည်းရှိရပါတော့ပြီးတော့စားတော့စူးစားရပေါ့ပြီးက concentration ကောင်းမလန်းနေတော့တိကျရမယ်ပြီးတော့အဲ့လိုမျိုးပြောမလဲတစ်ချိန်ထဲမှာအလုပ်မျိုးမျိုးလုပ်နိုင်မှာကျွန်တော်တို့ဆို speed ကိုလည်းကြီးနေအမြင့်ကိုလည်းကြီးနေရတယ်ဟိုပြီးတော့ဟို learning lights ဒီပါဖုန်းကြီးရအဲ့လိုမျိုး multi functional ဖြစ်မှအဆင်ပြေရပါတော့အဲ့လိုမျိုးဖြစ်မှပဲလောက်ပါလို့ပြီးတော့အဲ့လိုမျိုးဟိုအလုပ်သေးဝင်ပါမောညီမဆိုခုအလုပ်မလုပ်လေ license တော့ရပါပြီဟုတ်အလုပ်သေးဝင်မယ်ဆိုမှလုပ်ပါတော့ပြီးတော့သွားရင်နည်းနည်းလေးရင်းနှီးတယ်နည်းနည်းကြည့်အောင်နော် scholarship တွေပါရအောင်ဆင်ပြေတယ်တကယ်တမ်းအဲ့လိုမျိုးကိုယ့်ပစံနဲ့ကိုယ်တတ်မယ်ဆိုတော့သိန်းဟွာလောက်900လောက်ကအနည်းဆုံးစော်လင်းအဲ့လိုမျိုးဟို one up line တက်ပါတော့အဲ့လိုမျိုးမဲတကယ်တမ်းဟိုအလုပ်သေးဝင်မှုလမ်းလျှောက်နိုင်မှာရွေးရပူကောင်းလဲပြီးတော့ change ပြင်ချင်ပါတယ်မဟုတ်ဟုတ်ကဲ့ပါအဲ့ဆိုလုပ်ငန်းခွင့်တွေမှာဒါကို gender ခွဲရတာပါရှိတယ်အဲ့ကိုဒီလိန်ပိုင်းတော့အလုပ်တဲ့အခါမှာရောအဲ့လိုမျိုးတွေရောကြုံဘူးလားမနိုင်ပါဘူးမကြုံဘူးပဲဆိုတော့ညီမတို့အကြောင်းမှာ main ကြီးယောက်ျားလေးမှာချွေရဟိုယောက်ျားလေးထထောင်တော်ရ main ကြီးရှိရပါတော့အဲ့လိုမျိုးဆိုတော့လေ gender ခွဲလို့ကို professional မှာကိုတော်နေတော့ gender လာခွဲရင်တော့ညီမတော့ပြောလိုက်ပြောထုတ်လိုက်ပါမယ်ဟုတ်ဟုတ်ဒါဆိုကြတော့အဲ့ဒီပေါ်ဒီအခုဗာလီနက်ရှင်းအတိုင်းပြမှာဖြစ်ပြီးတော့ဒါကိုလက်မှတ်တော့ရတာပဲဒါဆက်မလုပ်ဘူးချာပညာတည်တိလာကိုလည်းလုပ်နေရဲဆိုတော့ကိုလည်းဒါဒီ33ဘူးလောက်လေးလာခဲ့ရတဲ့ပညာတည်တိဖြစ်တော့ခိုင်ကြတော့အမျိုးနှမျောတဲ့စီတူပါလေမဖြစ်ဘူးလားနှမျောလားဆိုတော့မနှမျောမနှမျောပဲဆိုညီမအေးတော့အဝပြန်လိုက်တာပဲနိနိုင်200 5နိုင်လောက်ဒီမှာဟိုဆိုးလို့ပါတနားနိုင်ပြီးတော့ကိုလိုချင်တဲ့ပြန်မှုပြီးွားပြီးလေးရင်တော့ like single ရွှေထွေးရွှေမောင်းမှုပါဆိုတော့နောက်တော့မရပါဘူး experience ရပါဘူးကိုလည်းအေးတော့ပျော်ခဲ့လေးလာလေးလာခဲ့လေဆိုဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒါ delivery patient ဘာလို့ဖြစ်နေလဲเพจจับอธิกาอ๋อตัวบลูสิกนี่สิกาชื่ออย่างแล้วบลูเยมีชื่ออย่างแล้วก็แชร์ลงชื่ออธิกาก็แพนดิ้งไม่ผิดอ่ะมิ้นตัวเนี้ยอะไรโหมยุติอ่ะอุ๊มาลิงสะยัดตัวไปแล้วก็วงไลน์อะไรแลนด์ได้อะไรโหมแลนด์เนาะสมมุติว่าญาบัดอินจินอะไรผิดเลยสุเบเบก็ไม่ยิงได้มาโหก็ถ้าลงดรักเซไปลงอ่ะอะไรผิดตาเลยอะไรแพนดิ้งลงอ่ะไม่ผิดอ่ะอะเมียนอะลอทผิดเนี่ยแหละเนาะพี่ก็คอนเซนเทรชั่นก็เอามาซาลงออกมาอะไรแบบเทมมาฮะโอเคครับ